ကျွန်တော်ကတော့ဒီနေ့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 ကျွ
ကောင်းပါတယ်အလင်းရအောင်နော်တမတ်ရကြည့်ပြီပါဘာသာဩကန်သူကတော့တပတ်ကပုတ်တဲ့လုံးဘရော့တက်လို့မြပဲဩကပဲခံပြီးဆဲရားမယ်အဲ့လိုပြောတာဗျဘရော့မပါတာကိုပြောတာဗျသားချင်းနေရောတယ်တဲ့ဟုတ်ကဲ့လက်ဝါမှာနော်ထောချံအသေးလေးတို့ဘက်ကတော့လက်ကောင်းကောင်းတို့ဘက်ကဝါမှာသေးလေးစားပေးပါဗျသေးလေးစားပေးသေးပါ ਈ ဗျနော်ဝမ်လက်ပါနော်ကောင်းကောင်းစားပေးပြန်ရပြီဗျခြေရတော့ကောင်းကုန်ပြီဟိုကောင်းကောင်းစားပေးတလုံးပိုက်ထောက်ပြီးကြသွားကဲပြန်ပြီဗျနော်အမကတော့တူးလက်ဖြစ်သွားပြီဗျကောင်းပါတယ်နော်အသေးလေးပါချင်းကိုလိုက်ဆက်ထားတာမကတော့လက်တူးပါနော်အသေးလေးစားပေးပါဟိုးအလင်းအောင်ရဲ့ကောင်းကောင်းရဲ့ထောင်ချင်းကြံသွားတဲ့အတွက်နော်အလင်းအောင်ကောင်းအောင်ဖြစ်တိုက်တာလို့အသေးလေးတို့တမတ်ထက်တက်သွားပြီပါ1 2ပါကောင်းပါတယ်နော်အလင်းအောင်ကြံချင်းကိုဖြည့်ပြီးတော့ပြစ်ပေးရတယ်ပွဲကောင်းတယ်ဟုတ်ကဲ့ပါမကတော့2 1မှာတကယ်ကောင်းတယ်ဗျာနော်ဟိုဘက်ကအသေးလေးရယ်စားပစ်ခုဝါရမိသွားပြီနော်အလင်းရောင်တမတ်အလင်းရောင်ညံ့နေအမကိုမတတ်မှာဩစားပစ်ကကွင်းတော့ရောက်နေပြီညီတယ်ဟုတ်ပါတယ်သူတို့စီးမလျှောက်သားဟုတ်ဗျာစီမလျှောက်တာဟုတ်ဗျတိုးပြီပါလားတိုးရမပါပါဘူးဗျာတိုးရရှင်းမခတ်တော့ဘူးဗျဟိုးသေးလေးသားပဲတကယ်ကိုကောင်းတယ်ဗျာနော်လိုင်းတွေကိုတလုံးထပ်ပေါက်သွားခဲ့ပြန်ပြီဗျာသေးလေးသားပဲကတော့ကောင်းကောင်းဟိုးလင်းအောင်ရဲ့ဈာချင်းကိုတိုက်တဲ့မင်းမေစားပါကရော့ကရော့ကရော့လာလိုက်ပြလိုက်နော်လင်းအောင်ဈာချင်းကိုတိုက်သွားတော့တကယ်ကိုကောင်းသွားခဲ့ပြန်ပြီဗျာမကတော့တူးဩပါဗျ။အိုး။ကောင်းကောင်းသားပဲကတိတ်သွားဗျ။အေးသေးအေးသေး။ကောင်းကောင်းသားပဲကတိတ်သွားခဲ့ပြန်ပြီဗျ။တူးဩပါပဲ။ကောင်းကောင်း။ကောင်းပါတယ်နော်လင်းအောင်။ကြံ့ချင်းကိုအဝင်လေးပဲပစ်ထားတာအချိန်ကိုကျသွားခဲ့ပြီဗျ။အေးသေးတို့ကောင်းကောင်း။ကောင်းကောင်းသားပဲပါတူးဩပါပဲဗျ။အမကတော့တကယ်ကောင်းပါတယ်နော်ကိုစား။ဝေး။ကဲအသေးလေးရဲ့ဘတ်ရှင်ကတော့ဝေးသွားခဲ့လို့နော်။အောင်ကတော့တမတ်တက်ခဲ့ပြန်ပြီဗျအမကတော့3 2ပါအေးမရနော်ကိုချမ်းတကယ်ကိုကောင်းနေဗျကိုချမ်းကလည်း2 3ပါဗျနော်တိုးကြီးနဲ့ညီလေးဝါမဆွဲမလားတဲ့တိုးကြီးရတော့မခတ်တော့ဗျနော်ကျွန်တော်လူရှင်းနားဝိုင်းလို့ပြောတယ်ဗျအမကတော့2 3ပါဗျနော်သေးလေးစားပေးပါအေးဒီရိုက်တယ်ရိုက်တယ်ကောင်းပါတယ်နော်အလင်းအောင်ဟိုက်ဘွားရှင်းယူအေးဒီပဲအဘေဝဟန်ကလေးပဲဝခါလိုက်ခါလိုက်လင်းရောင်ကတော့ရှီတော့အနာတရရရှိသွားလားမသိဘူးဗျာနော်ရှီတော့နည်းနည်းတော့ခောက်တယ်လို့ဖြစ်သွားတယ်ဗျာဟာလင်းငယ်ပါတဲ့ကိုစိုးကြီးဟာကိုဦးရဟုတ်ကဲ့ပါလင်းငယ်ကိုကောင်းကောက်စုလို့တဲ့ဘယ်လိုလင်းငယ်ပါဗျာလင်းကြဟုတ်တယ်ဗီရန်ကနေပြီးတော့လိုက်ပြီးပြောနေတယ်ဗျအမကတော့2 3 3 2ပါဗျနော်ကောင်းကောင်းသားဟေးကောင်းကောင်းအလလလတကယ်ကောင်းတယ်ဗျအသေးလေးရလဲရေးရတယ်နော်တက်ချင်းနေ3 2 3ပါဗျနော်အသေးလေးစားပေးပါဗျကောင်းတယ်ကောင်းတယ်ကောင်းတယ်ဗျကောင်းတယ်ဗျနော်3 2ပါဗျတောင်ကိုကောင်းကောင်းစားပေးပါเย้ๆมาเอามาเด้เนาะอติลีกูช้างเย1สิ้นถั่วว่าได้ลงเนาะดูเนี่ยติมีตัดอ่ะตะแกโกก้าวหน่อยเปีย2 3บาเปียเนาะแกอติลีซาเปกก็ตีตั้วแกเปียมีเปีย3 2บาแกซาเปกก็ลิ้นอ่างเปียงโดบีเนาะลิ้นอ่างซาเปกบาเปียเนาะ3 2บา
你要票查比。搞嘛呢对哩。拜拜请你拜拜你给搞那边。妈个都得了拜拜呢对哩啥拜拜。你要我拜吗你要拿你要你要搞那边。谁我谁刚刚来新的那样见那段。妈个了。对哦妈都抓比吧。这里咋比吧刚那个对哦比吧刚刚咋比吧你这边你不会呢两咋比吧呀哦这个高那边人家先高来来来了没好不比都你比吧到底欧北边呢对对对这个高马边对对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 对林阳阳我把来了我谁能给我高你我咋不敢林阳咋不得比这边你路的人奶奶林阳上哦这种人奶奶边喏咋不安奶娃这边这种人我给负责里边喏快点一片多一遍了林阳路一样路你这边没这样没路呢我告诉快点一遍我告诉快点一遍了超前了这里路快一遍刚刚路了点一遍这里咋被这个刚那边了3 5 吧林阳咋比吧现在还没留呀学习吧的光啊路满心疼的这个好那边心疼的我奶奶你可以要不要吧那还得好给吧估计帮你们包了奶奶都好给我帮你了都在那边呢谁敢要路我姑妈呗你给比较干为你比较那我领着奶奶靠过啊好不好哎呀好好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 那看我接受蓝的耶蓝的耶兄妹那看我接受蓝的耶兄弟妹的祝大家加把刀后给阿贝你的接触我都来高能祝大你比较咋被我找你啊你别出呀嘛刚刚咋被我的好刚刚啊说咋被个熟大给鱼啊好吧个咋被我抱鱼啊好吧个咋被盘的给我高那边给我都快哦吧当我啥呗吧妈别跟那边多我想跟我超战这样小鬼嘛呗喏我这里呢我想来搞嘛呗喏别呢发作这边娘的唱呢喏这个搞那边这里啥呗吧妈丢哦你们路片多比哦妈搞着 fight 是吧这边喏超强了这么大了一遍高华比林阳咋比哎呦多嘛了别跟嘛那边的古代香港超强香港超强了没得有遍香港超强这样小鬼路的表里边妈个是二多一遍那么多多比吧蓝眼千里呢估计比吧再立比吧高那边
โอ้ปัดตัวไปเปียเนาะป่มลูนะตะแกก้องเลยเปียอตีลีแกอ่ําก็တော့ซิออบาเปียเนาะอตีลีซะไปบาท่อจั่นเนี่ยหอบาเด้ท่อจั่นจนตึกพี่တော့ไม่ติดอยู่เปียดีแบดดีจ้าမဘေးရတကယ်ရက်တက်တယ်ဗျာနော်အလင်းရောင်တို့စားဖေးကစောင့်ရံကောင်းနေဟုတ်ကဲ့တကယ်ကောင်းနေဗျာနော်အသေးလေးစားဖေးကတော့အမကအိတ်စစ်ဖြစ်သွားပြီဗျာအသေးလေးတော့အိတ်ကောင်းကောင်းတော့စစ်ပါဗျာနော်စားဖေးကြောင်းလို့ပဲပြောရမလားဗျာတကယ်ကောင်းနေစားဖေးကစားသမားတွေကဘတ်တူတွေလဲဗျာတဲ့ဟုတ်ဟိုဘက်ကတော့နော်ဟိုဘက်ကအင်ကြီးဂျွန်းနဲ့နှစ်ယောက်ကတော့အလင်းရောင်ကောင်းကောင်းပါဗျာဒီဘက်ကတော့ထော့ကျန်သေးလေးကိုရှိုင်းလို့တော့ပြောပြီဗျာအမကပြန်ပြန်ကြာတော့တေးလေးသားပဲကတကယ်ကိုကောင်းနေဗျ။ဟာဥပဒေကြီးကနိုင်မှာတေးကြတော့ဟမ်။အမကတော့နိုင်စစ်ဖြစ်သွားပြီဗျ။အမဘေးကျန်းနေအလင်းအောင်တော့ဟုတ်တယ်။သွားပြီ။ဟောတားငယ်လေးရောမပါဘူးလားတဲ့။တားငယ်လေးတော့မပါဘူးဗျနော်။နေခဲ့တယ်ဗျ။လက်စစ်ဖြစ်သွားပြီဗျ။အမက၄မှတ်တောင်ကွာဟဝါပြီဗျနော်။အလင်းအောင်ရဲ့အလင်းအောင်စားပြီဗန်အားတကယ်ကိုရှော့ရပြန်နော်သူတို့ပြိုင်ပွဲလာရင်လည်းဘကိုးပြိုင်ပွဲလာရင်လည်းဝင်ခတ်တာဗျခဏနဲ့ခတ်တာတော့ချီကျွတ်ကြောက်တကယ်ကြောက်တော့တော့ဖြစ်နေတယ်မာညီတင်သက်တာကောင်းနေတယ်ဟုတ်ကဲ့ပါဘူးကျေးဇူးပါဗျထောက်ကျန်းလို့ခေါ်တယ်ဗျာတဲ့ဟုတ်ကဲ့โอ้လင်းအောင်တက်ရင်းနေတကယ်မပြတ်မလို့ဖြစ်နေပြီဗျတကယ်ကောင်းပါတယ်ရှိုင်းလေးဟုတ်တယ်ဗျအဲ့ကလေးတကယ်ကောင်းနေဗျစစ်လက်ပါကဲနော်တေးလေးတက်ရှင်ဝေးသွားခဲ့တဲ့အတွက်7လက်ပါဗျလင်းအောင်စားပေးပါ7လက်ပါ3မှတ်တောင်တတာတယ်ဗျနော်တေးလေးတို့ကလင်းအောင်တို့ကစားအားနေတယ်ဗျာဟုတ်တယ်ကစားတကယ်အားနေတယ်ဗျနော်လင်းအောင်တို့ကစားတကယ်အားနေတယ်ဗျ17ဖြစ်သွားပြီဗျ4မှတ်တောင်กว่าဟာဝိုင်းเนาะအမအရန်ပေးတယ်ဗျာဒီစားဘေးကိုเนาะတကယ်ကောင်းလဲကောင်းကောင်းလုံးပါဗျာစားဘေးကလည်းတေးလေးဟာလီးဘေးဝါးလာလို့17မှာဗျာเนาะလဲအောင်တော့အရောင်းအမကြီးกว่าဟာဝိုင်းဗျာညောင်းလင်းကြတယ်မရှိတော့ဘူးတူ7မှာဗျမကတူ7မှာဗျနော်ငါးမှတ်ကြီးတော့မှာกว่าဝိုင်းဗျအမှတ်ကရမ်းกว่าဝိုင်းတူ7ငါးမှတ်တော့กว่าဝိုင်းဗျနော်ဒီတကယ်ဟုတ်เนาะကောင်းပါဗျဒီထော့ကျန်းထောက်ကျန်းလာတူနှစ်ယောက်ကလည်းတကယ်ဟုတ်ကောင်းတယ်ဗျနော်ထောင်ဝန်းလစ်ကောပြည့်တယ်ဗျ7တူပါဗျနော်အလင်းရောင်ရမ်းအောင်ညံ့နေရကိုရဲ့ကြည့်ဗလောက်ပေါက်လဲညီတော့ကြည့်က30တော့ကြော်သွားတယ်လို့ပြောတယ်ဗျ။အသိန်း30ကြော်သွားပြီဗျ။အော်မိုင်နော်ဒီလေး။ငါမတ်တဲပါတဲ့။အော်။အဲငါမတ်ကလည်းနော်တကယ်ဟိုတတ်မိုးရှိတယ်ဗျ။အမတ်တမတ်ကဒီလိုပွဲရ။အမတ်တမတ်ကရောင်းတတ်မိုးကြီးရဗျ။ကြည့်ဗလောက်လဲညီရကိုကြည့်ရတော့30ကြော်သွားတယ်ဗျ။ကြီးကောင်းသွားတယ်ဗျ။အလင်းရောင်အကွက်ရိုးတယ်ဟုတ်တယ်သူထွက်နေမရှိလို့ဗျ။နိုင်နိုင်လားဗျတဲ့သူဟုတ်ပါတယ်ဗျ။နိုင်နိုင်မှာကောင်းကောင်းသားဘေးကကြားချင်းကိုဝေးသွားခဲ့ပြန်ပြီဗျာနော်ဆက်ပန်တူပါဗျာအားဘေးကွားတွေတိတ်ပြောတာပဲတဲ့ခုကနေတာ3000ကိုခေါ်တာသားဘေးတလုံးထပ်ပေါက်သွားပြီဗျာနော်ဟုတ်ဆက်ပန်ဖြစ်သွားဗျာခုကနေတာ3000ကိုခေါ်မဟုတ်ပါဘူးဗျာနော်ရန်ကုန်ထောက်ကျန်းတရားလျှောက်ပတ်ကျော်ရှင်းကွင်းပါဗျာเซเว่นဟုတ်ပါဗျာเนาะအမတ်ပြီးရမ်းအောင်ကြမ်းနေဗျာအ
ဟုတ်ဆဲပေးမှာဗျာနော်ဖီးကိုတီလာညေတဲ့ရန်နိုင်လည်းမတိဘူးဗျာအကိုကြီးဘာလုပ်လဲဗျာကောင်းကောင်းထောင်ချင်းနေရမ်းညံ့နေတယ်ထောက်ကြံတရားလျှောက်တယ်ဥပါရဲကိုထောက်ကြံတရားလျှောက်ပါလင်းရောင်ဖိုက်တာစစ်သည်မမဟုတ်တာဟုတ်ပါတယ်လူကြီးကိုဘာလို့ပြန်ပြောနေတာလဲလင်းရောင်တို့ပွဲတွေစက်နေလို့ပါတဲ့မဟုတ်ရင်အဲ့လောက်မကွာဘူးတဲ့ဟုတ်ပါတယ်ဗျာနော်တော့ကနလားညီမသိဘူးဗျညီတို့ကတောင်းဦးသားဆိုတော့အဲ့လောက်နားမလဲပြိတ္တာအားကွာလို့ပါတယ်ဟုတ်တယ်ဗျညီလေးမင်းပွဲပြီးသွားလို့တောင်းပေါင်းပေါင်းပွဲပြီးသွားပြီဗျနော်ရိုးရိုးမှတော့ရှုံးသွားရဗျကိုရှိုင်းလေးကိုအပွင့်တော့နိုင်နိုင်နေဗျဟုတ်ကွာတပွဲတပွဲပါအေးဟုတ်ပါဗျဗျာနှုတ်ပြပါပေးဒီကစားနှက်ခမ်းမွေးနှက်ခမ်းမွေးပေးနှက်ခမ်းမွေးကျော်တယ်ဗျကောင်းကောင်းလင်းအောင်လေရရအဆင်ပြေလာမင်းဟွန်းပေါ်စီကနေစီးတယ်မောလာတကယ်ကောင်းတယ်ဗျအသေးလေးကလည်းစားပေးကလည်းတကယ်ကောင်းတယ်ကဲဒိန်းညမတ်ကိုရကြည့်သွားပြီဗျ point အဲ့ပါနော်တကယ်ကောင်းတယ်အသေးလေးပါဗျာကဲလင်းအောင်လုံးမိနာနေတယ်တဲ့ပြီးွားပါပြီဗျာနောက်ပွဲရတော့ထော့ကြံကလေးနှစ်ယောက်ကတော့အနိုင်ရရှိသွားပြီဗျာ15မှတ်8မှတ်နဲ့အနိုင်ရရှိသွားပြီဗျာနော်အားလုံးကြီးစုကြီးစုအားဖြင့်နေ